VUAD ပြည်သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့တပတ်အတွင်းအားကစားသတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြပေးပါဦးမယ်ရှင်။မင်္ဂလာပါ။ကျွန်တော်ရန်နိုင်ပါ။ VUAD ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာထိုးသက်ခဲ့တဲ့ MMA ကိုကံပညာတိုင်းပေါင်းစုံပြိုင်ပွဲမှာတော့မြန်မာနိုင်ငံကအောင်လကစင်ခေါ်သူ Brandon Vera ကိုလဲထိုးပြီးတော့တိုင်ပွဲရနဲ့အနိုင်ယူလိုက်ပါတယ်။အီတလီအသင်းကတော့ Euro 2020ဥရောပဖလားခြေစစ်ပွဲကိုအောင်သွားပါပြီ။အီတလီနဲ့အတူဘယ်အသင်းတွေရောခြေစစ်ပွဲအောင်သွားပါလဲ။ကန်ယာနိုင်ငံသား Kip Choge ကတော့မာရသွန်ပြိုင်ပွဲကိုခဏလေးအောင်ပြေးနိုင်တဲ့သူဖြစ်နေပထမဆုံးစံချိန်တင်လိုက်ပါတယ်။ဒီသတင်းတွေနဲ့အတူတပတ်အတွင်းတခြားစိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာ။ဒီကနေ့ကတိုကျိုမြို့မှာထိုးသက်ခဲ့တဲ့ One Championship MMA ကိုကံပညာတိုင်းပေါင်းစုံပြိုင်ပွဲမှာမြန်မာနိုင်ငံကကချင်တိုင်းသား Online and Sun ကစိန်ခေါ်သူကိုလဲထိုးပြီးတော့ Champion ဖြစ်သွားပါတယ်။ Online နဲ့ American ဘွား Philippine နိုင်ငံသား Brandon Vera တို့ဒီနေ့နေ့ကထိုးသက်ကြတာမှာ Online ကဒုတိယအချိန်မှာအလဲထိုးပြီးတော့တိုင်ပွဲရနဲ့အနိုင်ရသွားခဲ့တာဖြစ်ပါတယ်။ဒီဘက်မှာဖိလစ်ပိုင်နိုင်ငံသား Light Heavyweight တန်းကရေရော်ကအောင်လကိုဆုတ်ခေါ်ခဲ့တာပါ။ဒုတိယအချိန်မှာတော့ပွဲကပြေပြီးတော့အကျိမ်းနယ်ဖြစ်ခဲ့ပြီးတော့နောက်ဆုံးနဲ့အပြန်အလှန်ထိုးသက်ခဲ့ကြပါလေ။အောင်လဟာပထမအချိန်မှာတစ်ကြိမ်ဒုတိယအချိန်မှာနှစ်ကြိမ်လဲကြခဲ့ပေမဲ့ချက်ချင်းပြန်ထနိုင်ခဲ့ပါလေ။ဒါပေမဲ့စိန်ခေါ်သူရေရော်ကတော့နောက်ပိုင်းမှာတက်လို့ကြာဆင်းလာတယ်လို့အောင်လရဲ့ထိုးသက်မှုတွေကိုမခံနိုင်တော့ပဲလဲကြခဲ့ပြီးတော့ဒါကိုအောင်လကချုပ်ပြီးထိုးနိုင်ခဲ့လို့နောက်ဆုံးမှာအောင်လကတိုင်ပွဲရနဲ့နိုင်သွားခဲ့ပါလေ။အလကားဒီဘွဲကိုအနိုင်ရလိုက်တဲ့အတွက်သူရဲ့ Middleweight Champion တန်ဖူကိုကာကွယ်နိုင်ခဲ့သလို Light Heavyweight Champion ဆုကိုပါရရှိသွားပါတယ်။ဒီဘွဲကိုဂျပန်နိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသားတွေအတော်များများလည်းအားပေးခဲ့ကြပြီးတော့အောင်လာကတော့သူ့ကိုလာပြီးအားပေးတဲ့အတွက်ကျေးဇူးတင်တယ်ဆိုပြီးတော့ပွဲပြီးမှပြောကြားခဲ့ပါတယ်ခင်ဗျာ။ဘောလုံးသတင်းဒီဘက်မှာအီတလီကတော့ Euro 2020ဥရောပဖလားခြေစစ်ပွဲအောင်သွားပါပြီ။ဒီ Euro 2020ဥရောပဖလားဘောလုံးပွဲအတွက်ခြေစစ်ပွဲတွေကိုပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာကစားခဲ့တာမှာအီတလီက Greece ကိုငကိုကိုမရှိတဲ့အနိုင်ရပြီးတော့ခြေစစ်ပွဲအောင်သွားတာပါ။အီတလီကအုပ်စု J မှာ9ပွဲကစား9ပွဲလုံးနိုင်ပြီး21မှတ်နဲ့3ပွဲကျန်နေတဲ့အချိန်မှာဒုတိယနေရာက Finland ကို6မှတ်အသာနဲ့ခြေစစ်ပွဲအောင်သွားခဲ့တာဖြစ်ပါတယ်။ဒါပြင်အုပ်စု I က Belgium နဲ့ Russia တို့လည်းခြေစစ်ပွဲအောင်သွားသလိုအုပ်စု G က Poland နဲ့ခြေစစ်ပွဲအောင်သွားပြီဖြစ်ပါတယ်။တနင်္ဂနွေနေ့ကပွဲစဉ်တွေမှာ Belgium က Kazakhstan ကို9ဂိုးမရှိနဲ့နိုင်ပြီး Russia က Cyprus ကို5ဂိုးမရှိနဲ့နိုင်ပါတယ်။ဒါကြောင့် Belgium က10ပွဲမှာ10ပွဲလုံးနိုင်ပြီး24မှတ် Russia က9ပွဲနိုင်တပွဲရှုံးနေ21မှတ်နဲ့ခြေစစ်ပွဲအောင်သွားတာဖြစ်ပြီးတော့ Poland ကတော့မြောက်ပိုင်း Macedonia ကို6ပွဲနိုင်တပွဲတည်နဲ့19မှတ်ရထားပြီးတော့ခြေစစ်ပွဲအောင်သွားခဲ့တာဖြစ်ပါတယ်။ဒီတစ်ပတ်မှာထူးခြားတဲ့နောက်ထပ်ဘောလုံးသတင်းတစ်ခုကတော့အီရန်မျိုးသမီးတွေဘောလုံးပွဲကြီးကွက်ရသွားပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဂျာသာပရီနေ့ကကမ်ဘောဒီးယားနဲ့ကစားခဲ့တဲ့ဒီ2020ကမ္ဘာဖလားခြေစစ်ပွဲကိုအီရန်နိုင်ငံတအီရန်မျိုးမှာကစားရမှာအီရန်မျိုးသမီးတွေဘောလုံးပွဲကိုကွင်းမှာသွားကြီးကွက်ပထမဆုံးရခဲ့ပါတယ်။ဒါဟာနှစ်40အတွင်းမှာအီရန်ကအမျိုးသမီးတွေပထမဆုံးအကြိမ်ဖြစ်တဲ့ကွင်းမှာဘောလုံးပွဲကြီးကွက်ရလိုက်တာပါ။အီရန်မှာအခုလိုမျိုးသမီးတွေဘောလုံးပွဲကြီးကွင်းရလိုက်တာနဲ့ပတ်သက်ပြီးတော့ FIFA ဥက္ကဋ္ဌ Gianni Infantino ကတော့ I am very confident that this will now become the norm. I was ဒါကစံတမတ်ချက်တစ်ခုဖြစ်လာမယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်။နှစ်40အတွင်းအီရန်မှာအမျိုးသမီးတွေကိုပထမဆုံးအကြိမ်ဘောလုံးပွဲကြီးကွင်းပေးရုံနဲ့မဟုတ်ဘဲနဲ့ဘောလုံးပွဲသွားဖို့အတွက်လက်မှတ်ဝယ်ခွင့်လည်းရသွားတဲ့အတွက်ကျွန်တော်အလွန်ပဲဝမ်းသာပါတယ်။ဒါကသမိုင်းဝင်ခြေလှမ်းတစ်ရပ်ဖြစ်ပြီးတော့လမ်းကြောင်းမှန်ကိုဦးတည်နေပါတယ်။ဒါကြောင့်အားလုံးကိုကျေးဇူးတင်ပါတယ်။အထူးသဖြင့်ဘောလုံးပွဲကိုတပွဲလုံးစိတ်အားထက်ထက်နဲ့သွားအားပေးကြတဲ့မျိုးသမီးတွေကထောင်ကော89ခုနဲ့ Islamic Dollar ဖြစ်ပြီးနောက်ပိုင်းကစပြီးတော့ Iran ကမျိုးသမီးတွေကိုဘောလုံးပွဲကြီးကွက်ပိတ်ခဲ့တာဖြစ်ပါတယ်ဒီပွဲမှာတော့ Iran အသင်းဟာ Cambodia ကို14ဂိုးဂိုးမရှိနဲ့နိုင်သွားခဲ့တာဖြစ်ပါတယ် German ကွင်းလယ်လူ Bastian Schweinsteiger ကတော့ဘောလုံးကစားတာကနေအားယူပြီးဆိုပြီးတော့ချိန်ညာလိုက်ပါတယ် Chicago အသင်းမှာကစားနေတဲ့ Schweinsteiger ကဒီ MLS ဘောလုံးရာသီအကုန်မှာအားယူမယ်ဆိုပြီးတော့ချိန်ညာခဲ့တာပါဒီအချိန်ကသူ့အတွက်အားယူရမယ့်အချိန်ရောက်နေပြီသူကိုအားပေးခဲ့တဲ့ပရိသတ်တွေအားလုံးကိုရောဘိုင်ယန်မန်ချက်စတာယူနိုက်တက်နဲ့ရှီကာဂိုအသင်းပေါ်အားလုံးကိုပါကျေးဇူးတင်တယ်ဆိုပြီးတော့ပြောလိုက်ပါတယ်သူကဂျာမနီအတွက်122ပွဲကစားခဲ့ပြီးတော့24ဂိုးသွင်းပေးခဲ့ကဂျာမနီအသင်းကို2014ကမ္ဘာဖလားရအောင်ဆွမ်းဆောင်ပေးခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဆမ်ဒိုရီယာအသင်းကတော့အီတလီနီးပြကလောဒီယိုရေနီယာရီကိုနီးပြဖြစ်နဲ့ခံလိုက်ပါတယ်ရေနီယာရီကိုနှစ်နှစ်စာချုပ်နဲ့ချုပ်ဆိုလိုက်တာဖြစ်တယ်လို့ဆမ်ဒိုရီယာအသင်းကကြီးညာခဲ့ပါတယ်ခင်ဗျာတင်းနစ်သတင်းတွေဘက်မှာတော့နာအိုမီအိုဆာကာတရအိုလံပစ်ပြိုင်ပွဲတွေမှာဂျပန်နိုင်ငံကိုကိုယ်စားပြုဝင်ပြိုင်နိုင်ဖို့အတွက်ဆိုပြီးတော့အမေရိကန်နိုင်ငံသားအဖြစ်ခံယူထားတာကိုစွန့်လွှတ်လိုက်ပါတယ်လာမယ့်2020တိုကျိုအိုလံပစ်ပြိုင်ပွဲမှာသူမအနေနဲ့ဂျပန်နိုင်ငံကိုကိုယ်စားပြုပြီးဝင်ပြိုင်ချင်တာကြောင့်အမေရိကန်နိုင်ငံသားအဖြစ်နဲ့
ခံယူထားတာကိုစွန့်လွှတ်လိုက်တာဖြစ်တယ်လို့ဂျပန်ရုပ်သံလိုင်း NHK ကကြေညာရင်းနှီးမှာကြေညာပါတယ်။အိုဆာကာရဲ့ဖခင်ကဟေတီလူမျိုးဖြစ်ပြီးတော့မိခင်ကတော့ဂျပန်လူမျိုးပါ။ဒီမှာကတော့ဂျပန်နိုင်ငံတိုကျိုမြို့မှာဝေဖွားခဲ့တာဖြစ်ပါတယ်ခင်ဗျာ။ကင်ညာနိုင်ငံသားအဲလီယော့ကစ်ချော့ကတော့မာရသွန်ပြိုင်ပွဲကိုနှစ်နာရီတွင်းဝင်အောင်ပြေးနိုင်ခဲ့တဲ့ပထမဆုံးအပြေးသမားဖြစ်တဲ့စံချိန်တင်လိုက်ပါပြီ။အိုလံပစ်နဲ့ကမ္ဘာမာရသွန်ချန်ပီယံကစ်ချော့ဟာအော်တိုဘာ12ရက်နေ့ကကျင်းပခဲ့တဲ့ဗီယက်နမ်မာရသွန်ကိုတနာရီ59မိနစ်40စက္ကန့်ပြေးပြီးတော့တောင်းဝင်ခဲ့တာပါ။ဒါဟာမာရသွန်ပြိုင်ပွဲသမိုင်းမှာနှစ်နာရီအောက်ပထမဆုံးပြေးနိုင်လိုက်တာလည်းဖြစ်ပါတယ်။ I have tried. I'm the happiest man to run under 2 hours. You know that to inspire many people.မာရသွန်ကိုနှစ်နာရီအောက်ပြေးပြီးတော့လူတိုင်းအားကျနိုင်အောင်လုပ်နိုင်တဲ့အတွက်တော့ကျွန်တော်အရင်ပြောပါရစေ။စူးစမ်းရင်ဘာမဆိုဖြစ်နိုင်ပြီးတော့ဒါကိုလုပ်ပြနိုင်တဲ့အတွက်လည်းကျွန်တော်ဟာကမ္ဘာပေါ်မှာအပျော်ဆုံးလူသားပါ။အခုဒီနေ့ကစပြီးတော့အပြေးသမားတိုင်းမာရသွန်ကိုနှစ်နာရီအတွင်းပြေးလာနိုင်ကြမယ်လို့မျှော်လင့်ပါရစေ။ကမ္ဘာပြေးခုံပြေးအဖွဲ့ချုပ်ကတော့ဒီပြိုင်ပွဲဟာပုံမှန်ကျင်းပတဲ့မာရသွန်ပွဲတွေလို့မဟုတ်ပဲစံချိန်ယူတဲ့ pacemaker ကိုလည်းအသုံးပြုထားတာကြောင့်ဒီစံချိန်ကိုအတိအမှတ်မပြုဘူးဆိုတာပြောကြရင်လည်းပဲဒီဘက်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ကြား